ग्राउंड ही ये राउंड जो जनो ओ यास की है वो ना तो फेम भी चेक ये तो जनो मती दे दूँ मैं क्या रे यू नी के बारे ऐसे वाले बीएम यू तो म्योदारी हाँ की कोई जो है ये पी एस यू जी बो मा ये तो मना पी के रे सु ပြေမသွားဘူးညညချင်းစိတ်ဖြစ်မသွားဘူးညညချင်းစိတ်ပုံမသွားဘူးဆိုလို့ရှိရင်များဒါကခင်ဗျပြည်သူနဲ့ခင်ဗျားတို့နဲ့တသားတွေဖြစ်ရမှာလေခင်ဗျားတို့ကနိုင်ငံခေါင်းဆောင်နေခင်ဗျားတို့ဥပဒေထုတ်ထားတာလေခင်ဗျားတို့လည်းအဲ့ဥပဒေကံကြွားဖို့ဟောက်ရွက်နိုင်မှုဘူးခုနကကျွန်တော်တို့ရဲ့ CNA Hi baby family mi dazu alo mai mingla ba khmyar chnoe big boss reaction channel ni chu su lai ba de din ni august la 18 ye nya bai tadin ni ko chnoe tin pya pi chin ma de no aku chnoe tin set de chein ma nen nen le nau ja taw ma phit de twa no ta ka le taw ma tha chin ma de okay alo ti dai me din ni ma ro chnoe ro ye a nya ma bo no prathama u sou daw ဈေးဥပမျိုးဖြစ်တဲ့ဒီ paying mute ဆိုတော့ဖြစ်သွားပြီဆိုတဲ့တရင်ပဲဖြစ်ပါတယ်เนาะအားလုံးလည်းသိပြီးသားဖြစ်ပါမှာအခုချိန်မှာတော့အဲ့တော့ဒါကတော့အညာပါပေါ့เนาะတကယ်ပဲကြီးမားတဲ့အောင်ပွဲလို့ပြောအောင်ပါเนาะအဲ့တော့အညာအောင်ပွဲတွေလည်းစနေပြီဆိုတော့ကျွန်တော်တွေ့ရပါတယ်เนาะအညာမှာနောက်ထပ်မျိုးသိမ့်တိုက်ပွဲတွေဇက်တိုက်ဖြစ်တော့မယ်ဆိုတော့လည်းကျွန်တော်တို့တရင်နေကြားနေရပါတယ်เนาะโอเคဒီတရင်နဲ့ပတ်သက်ပြီးတော့ပါเนาะဒီ paying mute ပေါ်ကိုတဲ့စစ်ကောင်စီတက်လေးချောင်းမှာ၄ချိန်တိုက်ခိုက်ရဟန့်ဖြစ်စစ်သားများချက်သွားဟုဆိုတဲ့တရင်များဖြစ်ပါတယ်เนาะအဲ့တော့သူတို့ဆက်ပြီးတော့ရဖို့တော့ကြိုးစားတယ်ဒါပေမဲ့လည်းခုချိန်ထိတော့မရသေးဘူးပြန်ပြီးတော့ဆုတ်သွားရလို့ကြားရပါတယ်เนาะနောက်ထပ်သတင်းဘုတ်ကတော့လာရှိုးနေရာအချို့မိုင်တဲဖုန်းလိုက်ပြန်ရပြီးတော့အများပြည်သူနဲ့ဆိုင်တဲ့နေရာအချို့မှာတဲ့ဂျိုရုအင်တာနက်တွေအခမဲ့လွတ်တင်ပေးထားပါတယ်ဆိုတဲ့သတင်းကောင်းမဖြစ်ပါဘူးเนาะအဲ့တော့လာရှိုးကိုစစ်ဆောင်တွေပြန်မဲ့သူတွေပေါ့เนาะပြန်လို့ရတဲ့ဆိုတဲ့အနေထားလေးမှာရှိနေပါပြီเนาะဟုတ်ကဲ့နောက်ထပ်သတင်းဘုတ်ကတော့လမ်းသွားလမ်းလာပြည်သူအချို့ကိုစစ်မှုထမ်းရန်အတွက်ဖမ်းဆီးမှုများရှိနေဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့ဒါတော့ဒီပြည်သူတွေအားလုံးသတိထားဖို့ဖြစ်ပါတယ်เนาะအဲ့တော့မန်လေးတဝိုက်မှာလည်းတော်တော်လေးကိုပေါ်တာဆွဲတဲ့အခြေအနေမှာရှိတယ်အခုဆိုရင်လဲပေါ့เนาะဗမာပဲဖြစ်ဖြစ်ပေါ့เนาะလမ်းသွားလမ်းလာတော့မရှောင်ဆွဲနေကြတယ်ပေါ့เนาะအဲ့တော့ဒီလူငယ်တွေပေါ့เนาะအများအပြားလူငယ်တွေလူလက်ပိုင်းရွယ်တွေပေါ့เนาะတော်တော်လာလာမှာစင်ကျင်ကြဖို့ကျွန်တော်ဒီကနေကြံပြုတ်ပေးချင်ပါတယ်မလို့အပင်းနဲ့အပြည့်ထွက်တာမျိုးမလုပ်ဘဲနဲ့ပေါ့နော်ဖြစ်နိုင်ရင်တောင်မှပေါ့နော်ဒီစစ်ကောင်စီနဲ့ဝေးတဲ့နေရာတွေမှာနေရကောင်းပါတယ်နော်အခုလူမျိုးပေါ့နော်လမ်းသွားလမ်းလာပြည်သူအချို့ကိုဖမ်းဆီးပြီးတော့စစ်မှုထမ်းခိုင်းတဲ့နေရာတော်တော်များများကဒီစစ်ကောင်စီထိန်းချုပ်ထားတဲ့နေပြည်တော်မှာဖြစ်တာများပါတယ်နော်ဟုတ်ကဲ့တဲ့ဒီပေးမျိုးကိုပေါ့နော်တိုက်ခိုက်သိမ်းပိုက်မှုနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီတိုက်ခိုက်သိမ်းပိုက်တဲ့နေရာမှာဘယ်သူတွေကဥဆောင်လာတယ်ဘယ်လိုတိုက်ခိုက်လဲဆိုတော့ကိုပြောထားတဲ့ video file တစ်ချက်နောက်ထောင်ကြည့်အောင်နော်ဟိုရှင်းပြပေးပါဦးဟုတ်တယ်ဒီဖိမျိုးကိုဒီနေ့မနက်မှာဖိမ့်ပိုက်ရရှိလိုက်တယ်ပေါ့နော်ဟုတ်ဟုတ်အဲ့တော့လေဟိုဒီတိမ့်တဲ့အထက်မှာဟိုဟိုဘဲဖွဲ့တွေဘဲလှော်တွေပေါင်းပြီးတော့ဟိုတိမ့်ပိုက်နိုင်တာလဲခင်ဗျဆုတ်ဒီဖိမျိုးကိုဟောပါဘောအလောသုံးဟောပါတယ်ပေါ့နော်အဓိကခွာရဲNGO ကတည်ရင်နေပါတယ်လူကယ်ပါတယ်မှားမှားပါတယ်ပေါ့နော်ဟုတ်ကဲ့ NGO ကပါတယ်ဟုတ်ဟိုဒီကိုစီယာလွင်တို့ဒီ96ဆိုကြအဖွဲ့ရောပါလားခင်ဗျာပါတယ်ခင်ဗျာကျွန်တော်တို့ကလူကယ်ဆိုပြီးခေါင်းလေးအောင်မှာပါတယ်ပေါ့နော်ဟုတ်ကဲ့အဲဒီဘယ်ရင်ကိုတိမ့်ပိုက်ဖို့အတွက်ဟိုဘယ်လောက်လောက်အချိန်လုံးလအားထုတ်လိုက်ရလဲဗျ3ရက်နဲ့တမနဲ့ပေါ့ကဲ3ရက်တမနဲ့ပဲနော်ဟုတ်အဲ့တော့လေအခုဒီဘယ်ရင်ကိုတိမ့်ပိုက်နိုင်တဲ့အခြေအနေရောပေါ့နော်ဟိုမြို့ရဲ့ဘယ်လောက်အတိုင်းအတာတိဟိုဘယ်နေရာတွေကိုတိမ့်ပိုက်လိုက်တာလဲဗျအဓိကတိမ့်ပိုက်ရဲ့နေရာ3ခုပါသူတို့3ခုတက်ဆွဲထားတယ်ပေါ့နော်နံပါတ်1ကတော့ဒီရေစကန်ပေါ့နံပါတ2ကချွေသာလီဖျားကုန်းပေါ့နော်ပြီးလို့ရှိရင်ဇွဲဆိုရယ်စားတောက်ဆိုင်ပေါ့နော်3လဆိုင်ကိုသူတို့တက်ဆွဲထားတယ်ပေါ့ဆိုတော့အဲ့နေရာတွေကိုအဓိကတက်ခိုက်ရတယ်ပေါ့နော်တို့တက်ခိုက်ပြီးတဲ့အခါမှာမြို့ကိုထိန်းချုပ်ထားပါပြီပေါ့နော်ဟုတ်အခုအဲ့လိုမျိုးကိုအလုံးစုံထိန်းချုပ်လာနိုင်ပြီပေါ့နော်အဲ့တော့ဟိုကိုယ့်ဘက်ကထိခိုက်ဟိုပြစ်ဆက်လိုက်ရတော့ဟိုဘယ်လောက်များလဲဗျရှိလားဗျကျွန်တော်ဘက်က2ယောက်ချတယ်လို့ကျွန်တော်သိရတယ်ခင်ဗျအခြားတန်ရအနေငယ်ရှိပါလားဟုတ်ရန်သူဘက်သူရောင်းနေအောင်ကြဆုံးသွားတယ်ပေါ့နော်ရန်သူဘက်ကကျွန်တော်တို့အင်အား80 90လောက်ရှိတယ်ခင်ဗျရှိပြီးတော့ကျွန်တော်တို့တပ်ပေါ်ရင်းရောဟိုဒီပေါ်ရီပေါ့နော်အလောင်းလေးကိုအဲလောင်းကျွန်တော်ဟိုရရှိရဲပေါ့နော်အဲ့ဒါခင်ဗျချက်ကတော့အရေးတော့ကျွန်တော်မသိသေးဘူးခင်ဗျကဲနော်အတက်ပေါ်ရီကို90လောက်ရရှိဆိုရင်အနေထားမှာရှိပါတယ်နော်အဲ့တော့ဘာဖြစ်လို့သူရဲ့ကောင်း2ယောက်နဲ့တော့မတန်ပါဘူးနော်သူရဲ့ကောင်း2ယောက်ကိုပို့ပြီးနှမျောပါတယ်နော်ဟ
ho aku dibe yin ye a che ni ga ho di se ye di anya shwe bo na ga ta khwe ma bla u ye ba le pya dibe yin ko tain lai nai ne a ni tha ga di yan du ga a ni song ba ne ya di ma be shi nai naw ma le pya a ra le ti che thong da pe ba au lo de de se ma se chaung shi ye lo chano pi ya de de ga ni la nai ne shwe bo ne le ramai a phin 30 pawin chan law be wei de bo no so lo chano lo ဒီတပင်းမျိုးကိုတိနေခြင်းကစုပေါင်းအင်အားနဲ့တိနေခြင်းဖြစ်တယ်ဆိုတော့ပြီးတော့ဒီအညာဒေတာတွေမှာပေါ့နော်စကိုင်းတိုင်းစကိုင်းအောက်ပိုင်းမှာဒါပရမိုးဆုံးတိနေတဲ့မျိုးဖြစ်တယ်ဆိုတော့ရှေ့ဆက်ပြီးတခြားမျိုးတွေကိုဆက်ပြီးတက်ခတ်သိမ်းမနိုင်ဖို့အတွက်ဒါအာလမှုနာဖြစ်တယ်ပေါ့နော်ပြီးတော့အကောင်းဆုံးဒါစုပေါင်းအင်အားနဲ့တိနေတာဖြစ်တဲ့ကြောင့်စုပေါင်းအောင်ွယ်ဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ကဲနော်လေးစားစရာကောင်းတယ်နော်စကိုင်းတိုင်းမှာပထမအဦးဆုံးတိနေလိုက်တဲ့မျိုးဖြစ်ပါတယ်နော်စုပေါင်းအင်အားနဲ့တိနေတာနော်တစ်ဖွဲ့တည်းနဲ့မဟုတ်ဘူးလေးစားကုန်ယူပါတယ်နော်เจ้าหยาตะคู่ปินปะจิมาเดะก็တော့ตะบี้ยิ้มမျိုးရှေ့มาตะบี้ยิ้มမျိုးဝင်ဆိုင်ဘုတ်ရှေ့มาออนไลน์တက်သားတွေရဲ့ဘုံယူဝင်ကြွားတော့မျက်နှာများနဲ့เนาะအောင်ပွဲခံရိုက်ကူးထားတဲ့ဓာတ်ပုံများကျွန်တော်တို့ပြရတဲ့ခါမှာတသိန်းနဲ့ထားတယ်အညာသူအညာသားတွေရဲ့စွမ်းပကောက်ကိုလည်းဒီခင်တုန်းကပြည်သူတွေတမျိုးတမျိုးထင်ခဲ့ကြရမှာအခုတော့တကယ်ကိုပဲစီလုံးညီညွတ်တဲ့ညာသူညာသားတွေပါလားဆိုတော့ဒီကြည်နူးမှုကလည်းခံစားရပါတယ်ဆိုတော့ဒီပင်းဆိုတာလွန်ခဲ့တဲ့ဆယ်စုနှစ်တခုအားဆိုရင်နာမည်ဂုံတရင်တခုနဲ့ထင်ပေါ်ကျော်စောခြင်းဖြစ်ခဲ့တာပါစစ်တော်လိုင်းကြီးတွေကြီးစိုးခဲ့တဲ့နာဖာခစ်ကျွန်တော်တို့ရဲ့လူထုကောင်းဆောင်ကုရက်တီစာကံဖြစ်ချုပ်နှောင်ထားခြင်းခံရဆဲဖြစ်တဲ့လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ကာကွယ်ဦးစီးကျော်ဘဘကုရဦးတင်ဦးတို့ကိုချောင်းမြောင်းပြီးတော့လှုပ်ကြံတက်ဖြတ်ဖို့ကြိုးစားခံခဲ့ရတဲ့မြို့အနီးဖြစ်ပါတယ်အဲတော့တပင်းမြို့သူမြို့သားတွေဟာဒီကွဲစွာနဲ့ဒီဖြစ်ရဆူကြီးပေါ်မှာရည်ထုမနာဖြစ်ခဲ့တယ်ဆိုတာကျွန်တော်ကိုရိတ်တော့ရောက်လေ့လာစဉ်သိရှိရပါတယ်ကျောက်ထင်တာတော့တပင်းမြို့မှာဖြစ်တယ်ဆိုတော့တပင်းသူတပင်းသားတွေကဒီရက်ဆက်တဲ့ဒီလုတ်ကြံတက်ဖြတ်မှုကြီးကိုပါဝင်ကျူးလွန်တယ်လို့ယူဆကြတယ်ဒါပေမဲ့မြေပြင်မှာတော့တကယ်မဟုတ်ခဲ့ဘူးကြံခံရေးအခုတည်းကရက်ဆက်ရုံမာနေစေကြံခံရေးနဲ့စစ်ထောက်လန်းရေးလို့ခေါ်တဲ့ MI Multi Intelligent ဒရုတွေပေါင်းပြီးတော့လူလူကောင်းဆောင်ဒေါ်ဆန်းစုကြည်ကိုပြီးနော်တုတ်တင်ချင်းလင်းဖို့ရုံမာရိုင်းဆိုင်စွာကြိုးပမ်းခဲ့ကြတဲ့တမိုင်းဝင်ဖြစ်ရဆူကြည်တို့ဖြစ်တယ်ကောင်းသားတွေမြန်းကားတွေလူမိုက်တွေကိုခေါ်ထုတ်ပြီးတော့ညှောက်ပေးလက်နဲ့တက်စင်ပေးပြီးဒေါန်ဆန်းစုကြည်ကိုလုံချံတက်ပြတ်ဖို့ကြိုးစားခဲ့တဲ့တပင်းပြည်သူတွေအမြင်မှာတမျိုးတမီရွှေ့မြင်ခြင်းနဲ့တတ်မှတ်ခြင်းခံခဲ့ရတဲ့တပင်းတမိုင်းမှာနာမည်တစ်ခုနဲ့ထင်ကြံခဲ့တဲ့တပင်းသူတပင်းသားတွေအခုဆိုရင်ကျွန်တော်တို့ကြားသိရတဲ့တဲ့နေရာမယုံနိုင်လောက်အောင်ညှို့ညွတ်ခြင်းနေနဲ့ဒါကင်းရပိုင်းလာပိုင်းနေအထိတစုတစ်ဖွဲ့တခြားတဒတ်စီဖြစ်ခဲ့တယ်လို့ထင်ရပေမဲ့စီစီလုံးလုံးဝိုင်းဝန်းတိုက်ခိုက်လိုက်တာခင်ဦးရေဦးရွှေဘိုနေတဝန်းမှာအားလုံးရဲ့မြင့်သက်အံ့ဩလေးစားအားကြဆန်ထားလောက်တဲ့အောင်ပွဲကိုတပင်းမြို့ကဥစွာပိုင်ဆိုင်သွားပြီဖြစ်ပါတယ်အဲကြောင့်ကျွန်တော်အနေနဲ့ဒီပင်းမြို့တိုက်ပွဲဝင်စစ်တီတူရဲကောင်အပေါင်းရောအွန်လိုင်းတက်ဖွဲ့တိုင်းသားမဟာမိတ်အင်အားစုအပေါင်းရောတပင်းမျိုးသူမျိုးသားတွေရဲ့ပူးပေါင်းဆောင်ရွက်မှုအမခန်းလောက်တဲ့စီလုံးညီညွတ်မှုအတွက်ကိုရောလေးစားကိုပြုပါကြောင်းကျွန်တော်တို့ရှမ်းပြည်နယ်၊ကရင်ပြည်နယ်၊ကရင်နီပြည်နယ်အားလုံးကတိုင်းသားတိုင်းသူတွေလည်းပဲအလားတူအားကြဂုဏ်ယူမှုနဲ့ကြိုးစားကြပါမယ်ဆိုတဲ့ကြောင်းအတင်းပြရင်းနဲ့တပင်းမျိုးမသည်ရေဦးတို့၊ခင်ဦးတို့၊ရွှေဘိုးတို့တောက်လျှောက်ညာနေတလျှောက်စုံစင်းလာပြီးတော့ဖက်စစ်အပြင်းနှင်းထုတ်နိုင်တဲ့ဒီကြိုးပမ်းနိုင်ကြပါစေဆက်လက်ပြီးတော့အများအမြေမှာအချိန်နေရရရမတူကွဲပြားစွာတည်ရှိခဲ့တဲ့အစုအဖွဲ့လေးတွေတနက်ကိုင်းခေါင်းဆောင်အသီးသီးနဲ့သဘောထားဝါဒယူဆချက်အရာအစင်မပြေမှုတစုံတရာရှိခဲ့တဲ့အစုအဖွဲ့တနက်ကိုင်းတပ်ဖွဲ့တော်လိုင်းတပ်ဖွဲ့တွေအခုချိန်မှာဒီပင်းမြို့ထုံနှလုံးမှုပြီးတော့အားလုံးညီညွတ်စွာနဲ့ဖက်စစ်စနစ်ဖြိုဖျက်ရေးမှာတိုက်ဝန်းစီရုံမှနိုင်မယ်ဆိုတော့ယူဆချက်ကိုခင်ဗျားမမအသုံးသက်ပြီးပေါင်းဆက်ဆောင်ရွက်နိုင်ကြပါစေလို့ကျွန်တော်ညွှန်လင့်ပါတယ်
တော့ကျွန်တော်တို့ညာသူညာသားဆိုတာတွေးရဲတယ်ယူသားတယ်ဒါပေမဲ့နည်းနည်းလေးတော့စိတ်ထက်သန်တယ်ပေါ့နော်စိတ်ထက်သန်တယ်ဆိုတာယူဆထားရင်တော်တော်ပြင်ဖို့ကိုတော်တော်ကြိုးစားယူရတယ်အခုတော့ညာသူညာသားတွေဟာတပင်းမျိုးဆန်ထားပြီးတော့အကောင်းဆုံးကြိုးစားနိုင်လာပြီလို့ကျွန်တော်ပြောလိုက်ပါတယ်ဂုဏ်ယူပါတယ်ညာသူညာသားတွေကိုစားဂုဏ်ပါတယ်ဆွဲကြောင်းပြင်ပြပါတယ်ကဲဟုတ်ကဲကျွန်တော်တို့ဒီဘက်ပေါ့နော်ကျွန်တော်တော်လိုင်းဖွဲ့မှာတော့နိုင်ဖွဲ့တွေဆက်လိုက်ရှိနေတယ်လို့ပေါ့နော်အခုဒီမှာပောက်ကူရဲပြီးလို့တစ်ချက်ကြည့်လာတော့နော်အမဝီရသူကကဘာကျော်ဆရာတော်ဆိုပြီးမှကျောလုံးထုတ်တာပေါ့နော်နောက်ပြီးတော့ဒီရွှေဝါရောင်တော်လိုင်းအင်းမှာပေါ့နော်အာဒီပါဝင်ခဲ့တဲ့ဒီဆရာတော်တွေလည်းတော်တော်လေးကိုနှိမ့်ချဆက်ဆံထားတာတွေ့တယ်ပေါ့နော်တော်တော်လေးစော်ကားပြောဆိုထားတွေ့တယ်အဲ့ဒါလေးကိုကျွန်တော်တို့ချက်ကြည့်ကြအောင်နော်ဝီရသူပောက်ကူရောတို့တန်ကမင်းတို့အဲ့လိုလားပြောလို့ဖွဲ့စရာဆိုမင်းတို့လူလောကရောက်တာကြာပေါ့ဟိုနေ့ရဒီဝီရသူတို့ဒီပောက်ကူရောရဲ့ဒီ950ဆရာတော်တွေပေါ့နော်တင်ကန်းချွတ်ဖို့ပေါ့နော်ဒီမဟာယာနဆရာတော်ကြီးတွေကဒီစာထုတ်ထားတယ်လူကြာတယ်ပေါ့နော်အဲ့ဒီအကြောင်းတစ်ပတ်တည်းပြောထားဖြစ်ပါတယ်ဟမ်လူလောကရောက်တာကြာပေါ့တော်တော်မကြည့်မနဲ့ဖြစ်အဲ့တော့အဖင်လေးကောင်းထွက်အောင်မဲ့အော်ရှင်မြန်မာပြည်လာခဲ့ကြလားနော်မင်းတုံညာတို့ဟိုပါတို့အများကြီးတော့မာတို့ဆိုတဲ့ကိုတော်တွေအများကြီးမင်းတုံညာတို့တော့မာတို့တော့ပြီတားတို့ဘွဲတွေကအကုန်လုံးတော့တဲ့တို့ဟိုပါနော်မြန်မာပြည်လာကြမ်းလာခဲ့မြန်မာပြည်မှာဩနော်အဲ့တော့ပြောချင်တာကပောက်ကိုတော်တို့လူမထွက်ခိုင်းနဲ့ဩဆရာတော်ဥဒတုတို့ဟုတ်လားလူမထွက်ခိုင်းနဲ့ဩဥဝတော်တို့လူမထွက်ခိုင်းနဲ့ဩစကားပြောတာကဖုန်းနဲ့လည်းမတူပါဘူးနော်ဖုန်းလည်းမဟုတ်ဘူးဆိုရင်နော်ဇလုံးကအစ်တန်းအောင်ရှိရနော်နော်မင်းတို့အရင်ထွက်ကြမင်းတို့ကိုအဲ့228တော့နဲ့ညီရတာငါတို့ပြောတာရင်းနဲ့ငါတို့တတိလူတက်ခိုင်းတာဒီပောက်ကူတော်ကဘသူ့မှမတက်ခိုင်းဘူးနော်လေးနဲ့ကျဲတယ်လို့ပဲပောက်ကူတော်ကပြောတာဘယ်ကျဲတယ်ဆိုတော့ခဏကန်းကိုလေးနဲ့တက်မတော်ကကျဲသွားတယ်ပောက်ကူတော်ကနန်းခေါင်းကိုလေးကြီးနဲ့ကျဲသွားလို့ပောက်ကူတော်အလောက်တာဆွမ်းလို့ရှိရင်ပောက်ကူတော်နော်သူ့ဗီဒီယိုဖိုင်တွေရှိရင်နော်ဗီဒီယိုဖိုင်တွေရှိရင်နော်ရှောက်ပြောနေတယ်ပြောလို့ဆွမ်းလို့ရှိရင်ပောက်ကူတော်ပြောတိုင်းတာလုပ်ရင်တိုက်မိကြီးငြိမ်းချမ်းတာကြာပေါ့ငင်းကြတာကြာပေါ့နော်အော်ဘယ်နေရာကိုပေါ့မင်းတို့ရှိနေလို့တိုင်းပြည်ကတော်တော်အခြေအနေဆိုးနေတာနော်ဒီလိုမြောက်ပြပြောနေလို့ဟုတ်လေနဲ့ချဲ့သွားတယ်ဘယ်နေရာကိုဂျက်ဖိုက်တာနဲ့ချဲ့သွားတယ်ဆိုတိတဲ့အရာဝယ်ပေါ့ကူတို့ကပြောတာတိတဲ့အရာဝယ်ပြောတာဘယ်နေရာကိုလင်းကြီးနဲ့ချဲ့သွားဘယ်နေရာကိုလင်းကြီးနဲ့တိုက်ပါဘယ်နေရာကိုလုပ်ပါလို့သူခွင့်မပေါ့ကူတို့မပြောဘူးမင်းတို့တို့ခေါ်လာဒီတန်းပြောင်းလဲပြောင်းစားနော်မင်းတို့လည်းလိပြတ်သေးပါတယ်သူခွင့်မမပြောခဲ့ဘူးပေါ့ကူတို့နော်နော်အဝါကျော်ဆရာတော်နာဟုမင်းတို့ဒီပိတ်တွေမင်းတို့အကျန်းဖက်တွေတုံးလာရဲ့လေဘုရားပညာရှိရဲ့လေဆိုတော့ကိုမင်းတို့ပြန်ပြီးမှစဒါပေါက်ကိုတော့နဲ့ပဲရှင်းခိုင်းတာနော်ဆရာတော်ကဘာကျော်ဆရာတော်ဥဝိရတုနဲ့ရှင်းခိုင်းမဲ့ဆိုရင်ပေါ့ကဘာကျော်ဆရာတော်လေဘာရီကဘာကျော်နေရလဲမသိနော်ကဘာကျော်ဆရာတော်ဥဝိရတုရဲ့ခြေပေါ်ကမှပေးနေတဲ့ဖုံမုံလေးတော့မင်းတို့ရဲ့ကုခြင်းတရားမရှိဘူးကင်းပြန်နော်နော်တို့ဒီစစ်တပ်တိုင်းဝိုင်းနေရလုံးဝတော့အဲ့လိုမျိုးကိုကိုွယ်ကြလာမသိနော်ဒီဘက်မှာတော့ဘာမှမဟုတ်ဘူးချေဘွားဖို့ဖို့တော့တမှုမရှိဘူးနော်ကဘာကျော်ဆရာတော်နာဟုမင်းတို့ဒီပိတ်တွေမင်းတို့အကျန်းဖက်တွေ၃လလောက်နေကြည့်လိုက်ကဲပြ၃လလောက်နေကြည့်လို့ကဘာကျော်ဆရာတော်ဥဝိဒတုကိုမင်းတို့ကြီးညိုခြင်းစိတ်ဖြစ်မသွားဘူးကြီးညိုခြင်းစိတ်ပေါက်မသွားဘူးဆိုလို့ရှိရင်ကဲနော်ဒီရုပ်ချုပ်ကြည့်အောင်ကြီးညိုခြင်းစရာကြီးလားနော်ကဲနေကြုံပဲဆိုရဆရာတော်ပေါ့နော်ကြီးညိုဆရာတော်တော်ကောင်းတယ်ရုပ်ကဟုတ်ဆရာတော်ဥရဒုနာနေခိုင်းလိုက်ကြီးညိုခြင်းစိတ်ပေါ့မမင်းတို့နဲ့ပူပေါင်းပေးမယ်အဲ့လောက်ဒီအာမခံပေးတယ်မင်းတို့စိတ်ချမ်းသာတော်လို့နေပေးမယ်နော်အဲ့တော့မင်းတို့နေပေးအကျန်းဖက်အုပ်စုတွေကဒကာဒကာမတွေကိုဆရာတော်ဥရဒုဖူးမြော်ခိုင်းလိုက်ကြီးညိုနော်ကြီးညိုတဲ့တရားတရားပေါ့မသွားဆိုစိုက်တယ်လို့ပြောကဲပြဟုတ်လားတော်တော်များများမင်းတို့ရေဆရာတော်ပြမမနေနဲ့ကန်ကြီးထိုင်လိုက်မယ်နော်ကဘာကျော်ဆရာတော်ဥဝိရတူရဲ့ခြေပေါ်မှာပေးနေတဲ့ဖုံမှုတက္ကရာလိုက်ရောပေးဖို့လှုပ်ပေးဖို့ပဲရည်ကြီးတာတမ်းမတော်ကြီးနဲ့ပူပေါင်းဖို့ပြည်သူတွေရောလူတွေရောပတ္တစာတွေရောမြောင်များစွာမျိုးချစ်စိတ်တွေရှင်တန်ပေါက်ဖွားလာဒုတက်ဖို့အားပေးတဲ့ဆရာတော်ဆိုမှကဘာကျော်တော့သိကြပါနော်ဟုတ်ပြီကျွန်တော်နောက်တက်ပါနော်လောင်နေတဲ့ဘောကြီးပြီလို့တစ်ချက်ကြည့်အောင်နော်ဘာလေလောင်နေလဲမသိဘူးဒီပိန်းမျိုးတွေကြာသွားပြီဆိုတော့သွားမယ်ရန်သူရဲ့အခုကရန်သူကအရန်အာတာတာဒါသတင်းမီဒီယာတွေရဲ့သူတို့ရဲ့သတင်းမီဒီယာရဲ့မဟုတ်တန်းနေရပြောလို့ပေါ့ဗျာနော်အဲ့ဒါကြောင့်မလို့ပေါ့ဟိုအိတ်သေးသေးဘို့တော့မလုံးကြပါနဲ့ဗျာတိုင်းပြည်အေဂျင်မှနောက်9နှစ်လောက်အုပ်ချုပ်ပြီးလှုပ်ချင်ရင်လဲခမားတို့သဘောပဲခမားတို့လှုပ်ချင်လို့ကြဒါပေမဲ့ကျွန်တော်တို့လေးလာဒီမီလာတော့ကာချုပ်ကအာနာထိန်ပြီးကလေးကတကဘာလုံးဘယ်နိုင်ငံကမှ
ူကလေအလွတ်ပြောတာမဟုတ်ဘူးနော်စာဖတ်နေတာမှာစာဖတ်ပြီးမှသူများရေးမိတဲ့စာဖတ်နေငွေထက်မချေးတဲ့အပြင်ဒေါ်စုလက်ထက်မှာချေးထားတဲ့ငွေ1ဘီလီယံအောင်ဆက်ပေးထားရတယ်ဟာဟာရစ်စတဲ့ကွာအမေစုလက်ထက်တော့ချေးထားတဲ့ငွေနဲ့ပေးတော့ဆက်ပေးရတယ်ပြောလိုက်ရနော်တန်းစီပြီးတော့နော်တိုင်းပြည်အမှာပြက်နေချုံချုံကြနေပြီအဲ့ဒါကိုနည်းနည်းမှရှော့ပြီးမရှိဘူးအဲ့ဒီဘင်္ဂလားဒေ့ရှ်ကပြေးသွားတဲ့ဝင်းကြီးချုပ်ရဲ့အုံနောက်ဆယ်ပုံတစ်ပုံလောက်ရှိနေတော့တော်တော်လေးကောင်းမဲ့အခြေအနေမှာရှိပါရဲ့နော်ဘလို့ဖြစ်ဖြစ်နောက်နေ့ကျန်စန်းစီနှစ်ဆတ်တက်ဖို့နော်ဖြစ်နိုင်တဲ့အခြေအနေအကျိုးဆက်တွေရှိတယ်နော်အကျိုးရှိလို့အကြောင်းဖြစ်တာဆိုပေမဲ့ဗျာစစ်ကိုမခေါ်ကြနဲ့လို့ပဲဟိုကျွန်တော်ကပြည်သူတယောက်အနေနဲ့ပေါ့နော်ကဲသူဟိုတော့ကတော့မအားလုံးမမြင်တယ်နော်စစ်ကိုခေါ်ရင်စစ်ကလာမယ်ပါညာနော်ကျုံသွားခဲ့တာနော်အခုတော့စစ်ကိုမခေါ်ကြနဲ့တဲ့စစ်ကိုဘသူမှမခေါ်တော့နင်ကပါဆင်းလိုက်အစင်းမပြီသူလက်ပြီသူရဲ့လက်ထဲကိုသူ့အာဏာပြန်ပေးလိုက်ပြီးရင်တို့အပြစ်ရှိတဲ့လူတွေကအပြစ်ခံလိုက်ပြီးသွားပြီပွဲကဟိုပြောချင်းနေစစ်ရဲ့စိုးကြိုးကြောင့်ဓာတ်စီလည်းတန်းရတယ်မတိသေးစားသုံးစီလည်းတန်းရဒါလည်းမတိကြဘူးစစ်ပေးဆောင်မှနော်ထမင်းစားဖို့တန်းစီဆောင်ရတာတို့မတိသေးရင်လည်းခွက်ခေါက်တောင်းသွားရမှာတိတဲ့သူတွေကအများကြီးရှိတယ်ခင်ဗျားတို့ဒီအခုလက်ရှိအခြေအနေကိုပညာတတ်တယ်ဆိုတာစာတင်ပြီးအစင်စာဖတ်ပြန်စာဖတ်ပြန်မဟုတ်ဘူးဆိုတာတော့ခင်ဗျားတို့ခွဲခြားသိနိုင်ဖို့လိုတယ်နော်ပညာတက်လို့ခေါ်တာကရှေ့လူကြီးတွေစကားအယမ်းမှန်နဲ့အားမရတာကခေါင်းဆောင်မဟုတ်ဘူးအဖွဲ့အစည်းကိုပဲစီးလုံးကြเนาะကဲเนาะဘာလို့စာဖတ်ပြန်လဲတဲ့150လောက်မောင်းတဲ့လူကြီးကားတွေရှိတယ်ရင်တန်းနေခင်ဗျားတို့အဲ့လိုဆိုပြည်သူနဲ့တစားတဲ့ညီတပြေးတဲ့ညီခင်ဗျားတို့လောက်အောင်မှာဥပဒေကိုထုတ်အောင်မှာခင်ဗျားတို့အဲ့လိုမျိုးတွေကြောင့်အခုနိုင်ငံဒီတိုင်းပြည်ဒီလိုအစိမ့်စိမ့်မှားမှားတွေဖြစ်တာเนาะပညာမတက်တဲ့ကောင်မွေးရမှာအတိညာပညာမရှိတဲ့ကြက်မပြေးတဲ့ကောင်ကလည်းမစင်စားဘူးသူ့ဘုပြောမှမသိဘူးငါဘုပြောမှမသိဘူးအဲ့တိုင်းမှာခင်ဗျားတို့အဲ့ဒီလူကြီးရင်တန်းတွေကိုလည်းကျုပ်တို့ကပြောတယ်ဗျာခင်ဗျားတို့ရင်တန်းတွေခင်ဗျားတို့ကတော့မသိဘူးပေါ့အဲ့လောက်မောင်းရင်ကျုပ်တို့လည်းမောင်းမယ်ဗျာကဲဟုတ်လားဥပဒေဆိုတာတော့ခင်ဗျားတပြေးညီနောက်တစ်ခုကအမြန်လမ်းမှာမိပါတယ်ဆိုမိဒီလာကိုတရားရုံးသွားပါတော့ဟိုဘာလဲဟိုအောင်တရားဥတရားရုံး355မိုင်နဲ့ခုနှစ်ဖာလုံးသွားပါလို့လုပ်နေလောက်ဒီယုံကြီးတွေဘလို့လို့သွားလို့ရမှာလဲဒီယုံကြီးတွေနဲ့လူတော်တွေမှာအဲ့ကျိုးလို့လေတိုင်းပြည်အတွက်အုတ်တချက်သေးတပွင့်အနေနဲ့ပါဝင်နေတာပဲเนาะအဲ့ဒီကရေးကြီးကတော့နားလေတယ်နားလေမှုဘေးတယ်ရေးအုတ်တယောက်ကတော့เนาะအဆင်ပြေတယ်เนาะအဲ့တော့ကျတော့အမြန်လမ်းမှာအနည်းဆုံးခင်ဗျားတို့ဥပဒေကိုပြင်ဆင်တင်တာ120လောက်ထားပေးတင်တာအေးခင်ဗျားတို့ကျတော့140မောင်းပြီးပြည်သူကျတော့100ပဲမောင်းနေဆိုရင်ခင်ဗျားတို့အာဏာရှင်เนาะခင်ဗျားတို့စောင့်ရင်းမပါတဲ့ဥပဒေကရှင်းရှင်းပဲညာဒါခင်ဗျားပြည်သူနဲ့ခင်ဗျားတို့နဲ့တသားတည်းဖြစ်ရမှာလေခင်ဗျားတို့ကနိုင်ငံခေါင်းဆောင်တွေခင်ဗျားတို့ဥပဒေထုတ်ထားတာလေခင်ဗျားတို့လည်းအဲ့ဥပဒေတိုင်းသွားပေါ့ကဲကြားရတိုင်းပဲနော်မြန်လမ်းမှာကားဖတ်ခံရတော့သူကဒီတရောက်ဘက်ကိုမသွားရဲပြောမယ်ဆိုရင်သူမျက်နှာကြီးတွေ့သွားရဲဆိုပြီးသူစော်မှာတွေ့နေမှာတော်တော်ကြောက်နေတဲ့အခြေအနေမှာရှိပါရဲ့နော်ဟုတ်ကဲ့ဒါကတော့ကျွန်မပြီးလို့ဖြစ်ပါနော်ဟုတ်ကဲ့ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်တို့ဂိုရှေလေးပြောထားတယ်ပေါ့နော်ရခိုင်သတင်းတွေရဲ့ဘယ်လိုမျိုးစုဖွဲ့မှုတွေလှုပ်ပြီးမှဒီတော်လာမယ်ဆိုရင်ဒီတော်လင်းကိုအောင်မြင်နိုင်မလဲဆိုတဲ့အကြောင်းကိုအသေးစိတ်ဆွေးနွေးထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါရဲ့နော်ကျွန်တော်သွားကြည့်လာအောင်နော်ခိုင်တော်လင်းကြီးဟာဘယ်လောက်ရှိသေးလို့လွတ်လပ်ရေးရပြီးတဲ့ကရခိုင်နေဘလောက်ကောင်းထိုးခက်ဥညွတ်ပြီးနေခဲ့ကြတယ်ဘလောက်တယံစာတတီနဲ့เนาะလှိုင်ထွက်နေတဲ့ဒေတာကြီးကချင်းပြီးရင်ရခိုင်ကမြန်မာနိုင်ငံမှာအဆင်းရဲဆုံးဖြစ်သွားတာဘယ်သူမှတာဝန်ရှိရခိုင်လူမျိုးတယောက်မှမတာဝန်မရှိရခိုင်လူမျိုးဒီပုံခေါင်းပုံဖြတ်ခဲ့တဲ့လူရုပ်မှအားလုံးမှတာဝန်ရှိဒါကိုကျွန်တော်ပြောတာဆိုတော့ဒီအချိန်မှာရခိုင်တွေကကြားသုံးပုံအလေကိုကြောက်ရတယ်ဆိုတော့အဲရခိုင်ကလည်းအခုဘလို့ဖြစ်နေလဲဆိုတော့ဂျောမစစ်သားလို့ဖြစ်နေဒါအားလုံးမြင်အောင်ကျွန်တော်ပြောတာမြောက်ပိုင်းမှာလည်းသူတိုက်နေအလေပိုင်းမှာလည်းသူတိုက်နေရခိုင်မှာလည်းသူတိုက်နေတော့သူကတကဘာလုံးကိုစစ်ပတ်တိုက်နေတဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ဒီအင်အားတွေကိုကြားသလောက်အမြန်ဆုံးစုယူဖို့လိုအပ်တယ်ပြီးတော့ရခိုင်မှာရှိနေတဲ့ရခိုင်လူမျိုးတွေအားလုံးကလည်းလုံးဝကြောချင်းကပ်ယဉ်ချင်းအပ်ပြီးတော့စီးလုံးနေဖို့လိုအပ်တယ်။ကြားသုံးကောင်ဆိုတာခုနကဘင်္ဂလားဒေ့ရှ်ကစီးဆင်းလာမယ်အနောက်အုပ်စုရဲ့ policy ကြားအဲ့ဒီမှာခုနကပြောတဲ့အခြားကလောက်နေကိုတိုင်းသူပြည်သားတော့မဟုတ်ဘဲနဲ့အာစာတွေနော် ARA တွေဖွဲ့ပြီးတော့ဘယ်နိုင်ငံကပောက်လာတယ်ဘယ်လိုပုတ်ကူတွေဘယ်လိုအောက်တန်းစားတွေလက်နဲ့ကြိုင်ဖို့စကားစကနေလက်နဲ့တွေပြီးထားတယ်လေစကားစတိုင်းပြည်ချစ်တယ်ဆိုအမျိုးချစ်ပြီးအမြင့်တက်တဲ့ချိုးထားတာဟုတ်လားဒါအားလုံးမြင်နေရတာခဏကျွန်တော်ပြောပြီးတဲ့နောက်ပိုင်းမှာ RFB BOA BBC အကုန်ပြောနေပြီဒီကိစ္စနော်ဆိုတော့ဒါကိုအဲ့ဒီမှာနေထိုင်နေတဲ့အစ္စလမ်တွေသိရအရေးကြီးတာကျွန်တော်ခုနပြောသလို right ကိုအရင်တည်ဆောက်အောင်
right ကိုအရင်တိဆောက်မှရအဲ့ဒီ right အတွက် fight ကြရ fight ဖို့အတွက်စီလုံးညီညွတ်ရဒီအနောက်အုပ်စုကြပြီးရင်ခုနကစက္ကစနဲ့အဆက်အသွယ်ရှိနေတဲ့ CNN CNF ကြာနော်ဒီကြားကိုလည်းအိန္ဒိယကကွင်းပြူထားတယ်ဟုတ်ပြီလားတတိယကတော့မြန်မာစက္ကစဖြစ်ဆိုတော့ဒီ၃ခုအားကိုရင်ဆိုင်ရမယ်အခြေအနေရှိတယ်လို့အဲ့ဒီ၃ခုအားရဲ့အပေါ်ကတို့မဟုတ်ဘေးကပုံစံမျိုးစုံနဲ့ဝင်လာမဲ့ဂျိုကာတကောင်ကတော့တရုတ်ဖြစ်အားလည်းရှိတယ်ဆိုတော့ကျွန်တော်ခဏပြေးခြင်းနဲ့အခြေအနေကတော့ရခိုင်ပြည်နယ်ထဲမှာနေထိုင်နေကြတဲ့လူမျိုးပေါင်းစုံဘာသာပေါင်းစုံဟာနော်ဒီနေရာဟာငါတို့မွေးတဲ့နေရာငါတို့ရဲ့ရွှေထီးတီဆိုင်ရာနေရာဆိုပြီးတော့စီးလုံးညီညွတ်ပြီးတော့ခိုင်ခိုင်မာမာနဲ့revolution ကိုရခိုင်ကတက်တန်းရှိရှိကိုအခြားတိုင်းရင်းသားတဲ့ပြန်ဖြတ်ရမယ်အခြေအနေမျိုး geopolitics ပထဝီနိုင်ငံရေးအခင်းကျင်းမျိုးဖြစ်လာဆိုတော့ရခိုင်ဟာမဟာမိတ်ဆက်ဆံရေးเนาะအခုရှိနေတဲ့တော်လှန်ရေးအဖွဲ့တွေနဲ့ဒီထက်ပိုမိုပြီးတော့အဆင့်မြင့်လာအောင်ရရှိလာအောင်ဆောင်ရွက်နိုင်မှုလို့ခုနကကျွန်တော်ပြောတဲ့ CNN CNF ဆိုတာဒါနဲ့တရင်မူကြီးထုတ်ပြောတဲ့စကားစတရင်မူကြီးထုတ်ပြောတဲ့ရုပ်တံပိုင်ကတက်တည်ဖြစ်နေပြီနော်အဲ့ဒါ NUG ရဲ့ကြော်ယူပြအရင်ကြောက်ဖို့ကောင်းတယ်အဲ့ဒီရဲ့ခေါင်းဆောင်တွေက NUG ရဲ့ဝန်ကြီးတွေဖြစ်နေ NUG ကလက်ရှိအမေရိကန်နဲ့ထိတွေ့နေတယ်ဒါတွေကိုသိဖို့လို့ဆိုတော့လိုအပ်ရင်သူတို့ကပေါင်းသွားမယ်အထီးကျန်စွာနဲ့တော်လှန်ရေးကြီးကိုရေးရှိနော်ဆက်ရက်တောက်တည်ရမယ့်အခြေအနေမျိုးကိုရခိုင်ကြုံလာရနိုင်တယ်။ဒါကြောင့်ဒီအချိန်မှာရခိုင်ဒေသမှာအားလုံးစစ်စစ်လုံးလုံးညီညီညွတ်ညွတ်နဲ့ဉာဏ်ပညာရှိရှိတတိရှိရှိနဲ့မပြောအပ်မဆိုအပ်တာတွေကလည်းမပြောကြဘူး။ဥမာရခိုင်ပတ်စံဘူချုပ်ဖွင့်ပြနိုင်တဲ့ထုတ်တဲ့ဟိုဟိုဒင်းဒီဇိုင်းတွေလုပ်ပြီးတော့တင်ပြနေတာတွေသိတယ်မလား။ဒါမျိုးတွေဒီအချိန်မှာမလိုအပ်သေးဘူးလို့အဲ့ကျွန်တော်ပြောချင်တခါတလေကြိုက်ကိုယ့်ရဲ့ကြွားဝါမှုကတစ်ဖက်ရန်သူကကိုယ့်ရဲ့အားနည်းချက်နဲ့စိတ်ပိုင်းဆိုင်ကြနော်အရေးချင်းမပြည့်ဝသေးဘူးဆိုတာမြင်သွားနိုင်ဒီအချိန်မှာရခိုင်နေအားလုံးလုံးတင်တာကပုံမူပြီးမဟာမိတ်တိုးလာအောင်နဲ့ကို့အချင်းချင်းစည်းလုံးညီညွတ်အောင်အဲ့ဒါအကြီးအကျယ်တော်လှန်ရင်တည်ဆောက်တော်လှန်ရင်တည်ဆောက်ပြီးတော့မှအဆောက်အုံအဟောင်းတွေကိုဖြိုချအစ်စ်တွေကိုပြန်တီဆောက်တဲ့ပြောင်းလဲပြုပြင်ရေးဆိုတဲ့ revolution ဆိုတဲ့စက်ကလုံးကိုကျွန်တော်ဒီနေရာမှာအဆုံးသတ်ခြင်းနဲ့ဒို့တော့ခုနကပထမဆုံးကျွန်တော်ပြောခဲ့တဲ့အခြေအနေမှာလိုပဲညီနောင်၃ဘွဲ့ three brother alliance နဲ့မရဘူး ten brother alliance ညီနောင်၁၀ဘွဲ့ဖြစ်အောင်ရခိုင်နေထမှန်တိုးချဲ့ပြီးတော့မဟာမိတ်တည်ဆောက်နိုင်ရင်တော့အနောက်ဖြစ်အားပဲဖြစ်ဖြစ်တရုတ်ဖြစ်အားပဲဖြစ်ဖြစ်အဲ့ဒီဖြစ်အားအားလုံးရဲ့ညီညွတ်မှုကိုတော့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးရခိုင်တယ်မဟုတ်အခြားတိုင်းရင်းသားတွေအားလုံးပုံမူတောက်ခံပြီးတော့ရှောက်လှမ်းနိုင်ဖို့အင်အားရှိမယ်ဖြစ်ပါကြောင်းတင်ပြရတယ်ညာโอเคဒါတော့ဆရာကိုရှယ်လေးပြီးလို့ဖိုင်ဖြစ်ပါတယ်เนาะโอเคဒီညသတင်းတွေကတော့ဒီလောက်ပဲဖြစ်ပါတယ်စအောင်ကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နည်းနည်းနေမကောင်းတဲ့အတွက်ပါเนาะသတင်းတင်တာနောက်ကျသွားတဲ့အတွက်လည်းအားလုံးကိုတောင်းပန်လိုက်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ